ဖြစ်ဟောကြားပြတာဆုံးမတော်မူတယ်လို့မြေတော့ပရမဟိတယလူနာပြမတတဝါတို့ဤနိဗ္ဗာန်တရားဒီဟောတော်မူခဲ့လေပြီ။တရဝအလုံးတို့လူတွေရောနတ်တွေရောပြမာတွေရောလူနဲ့နိဗ္ဗာန်သုံးဌာန်တို့ချမ်းသာဒုက္ခအတေတ္တမှအတ္တဆုံးအမြတ်ဆုံးချမ်းသာလို့ခေါ်ဆိုအပ်တဲ့မတရားအနိဗ္ဗာန်တရားတို့ကြီးကိုရရှိရဲ့အတွက်ဥတည်ချက်ဖြစ်ထိုပြိကသုံးပုံဆိုတဲ့အနတ္တရာ
ရှင်ဘုရားသရီးပုတ္တရာတပည့်တို့ရဲ့တန်တမ်းမှခံကြမှုလည်းမရှိဘူးအရိယဘက်ကမြတ်တာမှုလည်းမရှိပါဘူးတပည့်ရဲ့တန်တမ်းမှာဖြစ်ပေါ်နေတဲ့ဝေဒနာတွေပြင်းထန်ဆင်းရဲနေတဲ့ဒုက္ခဝေဒနာတွေဟာရှေ့သို့ကျွတ်တဲ့သောအခြင်းအရာတရားနိဗ္ဗာန်ရောက်သောဆုံးရောက်တဲ့အခြင်းအရာတွေဟာမတင်ရှားပါဘူးစသည်ဖြင့်သူကပြန်ပြီးလျှောက်ခံအဲဒီလိုပြောတတ်ပြီးတဲ့အခြင်းကမှဒီသူ့ရဲ့
खाना द्वारा हुई थी, मनो द्वारा हुई थी, राधा यंग को आयंग यूं नीले सीमा द्वारा हुई थी, मनो द्वारा हुई थी, पुत्र वायंग को आयंग यूं नीले कार्य द्वारा हुई थी, मनो द्वारा हुई थी, नंदियां सुने को सुनो बारे, अरे लो ट्वीट अंजलि या ट्वीट अंजलि या नमियों को लोगों को สันติผู้เนี่ยปกปู่ฤทธิ์ตรงนั้นเนี่ยนั่นแหละเนี่ยปาโกตมะยงขอเล่นหลุดนี่เหรอธรรมารามณังปัตตะทุกขมารูปสิทธิอสิทธิกะนิพพานปัญญาที่วินัยสัจจะตังเกชัตติโสภิโหสิญญะญาณเลยมาบังคับฤทธิ์ว่าได้กับเสียธรรมชื่อทุกข์ทุกข์ทั้งเกเรสาวกฤทธิ์ก็เปล่านี่เนาะปัตตะนั้นอยู่ในคนละธรรมายงลูกขอได้อายุยุคคณุกะปัญญาณนี่แหละปัตตะนั้นอยู่ในอายุยุคคณุกะปัญญาณนี่แหละ ยุคเสร็จ6บาทก็ได้ทุกข์มายกขอไอ้ทุกข์มายกเดี๋ยวก็เลยทําไมลูกขอได้สิกะสิริติกะสิริติอารมณ์ก็เลยทําไมลูกไปขอมาได้นิพพานปัญญาก็ไว้ปัตตะเนี่ยอสุกะอายุไม่ห่มลูกไปแผ่ละทีนี้อายุ6บาทเนี่ยธรรมายุอยู่ไปอยู่ตั้งแต่ยังกันวรัตตะยังพุทธะยังเสร็จอายุ5บาทเนี่ยธรรมายุป้องไล่ตอนอายุ6บาทอายุ6บาทลูกเปล่าเลยปรมัตถะตาตาอารมณ์คงไว้ได้สันติผู้เนี่ยปกโกนานเลยนะ ทีนี้ไอ้นี้จะต้องอุตตะวิญญาณก็ได้ทีนี้อารมณ์ก็ได้นิสสัจจะก็ได้ละไงต้องได้ทีนี้ก็วิปัสสนาชุบาสุบิแล้วชุบกว่านี้เมียวๆเต็มไปเลยป่ะเต็มไปเลยจนจ้องตะกาจิตก็โหชาเลยโหชาแล้วเสียนะนั้นกรณะกันเลยบวชบวชกันมุสิโลโหได้แล้วอยู่สัตว์พี่แล้วไม่ไล่จะไม่ทุกข์หรอกเด้ทีนี้ก็ฮะญัตตวะเมียก็ 이나르미정례가지미다소니위다가정마지미다소노오고치바도무로데에트멧자비아완세야비레노20리와타인데제데제존조노마와소와가도무게바레제존조데지지창자방진럭수자바조멧자비아코노와묘노마드지이제존조데마와소와가케부바레 ဒီတော့ဘုရားရှင်ရဲ့သက်တမ်းတစ်လျှောက်မှာအများဆုံးဝဆိုဝကတ်တော်မူတဲ့နေရာကိုကြည့်လိုက်ရင်ဒီစေတွန်ကြောင့်တိုက်တော်ဖြစ်တယ်အဲဒီစေတွန်ကြောင့်တိုက်တော်မှာမြတ်စွာဘုရားသရေတော်စံတိတော်မူခဲ့ဤတကားကြီးကနေစဉ်တို့လိုအကြောင်းညှို့ခဲ့ရင်ဒီနေ့၃ရက်လောက်ဘုရားထံသွားပြီးဘုံပြောကြတော့ပြီးတော့တရားနာယူတဲ့တကားကြီးဖြစ်ပါတယ်သို့တော်သူ့ကိုအကြောင်းပြုပြီးမြတ်စွာဘုရားတရားဟောတာသူကသိမလိုလား
Okay, Jim.
ဘုရားရှင်ဓမ္မတရားတော်တွေကိုမပြတ်နာကြခဲ့ခြင်းသောတပ္ပတိမေညာဘုညာတို့တက်အောင်သမထဝိပဿနာဘာဝနာကြီးကိုအောင်မြင်ခြင်းကြံကြုတ်ကိုမမြတ်အချုပ်ခံခြင်းဆိုတဲ့ဒီကောင်းမှုကုသိုလ်တွေကြောင့်ဒီလိုမောမြတ်တဲ့အကျိုးတရားတွေကိုငါရရှိခြင်းဖြစ်တယ်ဒီစည်းလင်ဆိုတာကအမတန်ကြီးကျယ်နေပြီကြီးကျယ်နေတဲ့ဒီစည်းလင်ကိုငါအရင်ခံစားပြီးမှဘုရားရှင်ကြီးကိုတောက်ခဲ့ရင်ငါမိမျှော်နေလိမ့
ညာကြံအခါသံဃာရအခါလုံးမှာဇေတုံကြောင့်လိုက်တော့အတွင်းသောဘုံဘိက္ခာနေတကွာအစင်းတဲ့လာပြီးမြတ်စွာဘုရားကိုသူကပူဇော်ကြတော့ပါတယ်နော်အဲ့ဒီသူပူဇော်ကြတော့တဲ့ခါထာလေးကိုဘုန်းကြီးညာဟောဖို့ရည်ရထားပါတယ်နော်သူကဘယ်လိုစပြီးလျှောက်ထားလဲဣဒံဟိတံဇိတဝနဣတိသံဃနိတေဝိတံ အောဓံဓမ္မရံစေနမိတိသင်္ဆာနေနမမဣဒံဟိတံစေတဝနဣစေတောကြောင့်တိုက်တော်ကိုဣတိတံဃာတိတေဝိတံယဟံတံဃာအပေါင်းတိအမြဲမပြတ်မီဝေစေကတရင်သုံးစံတိတော်မူအပ္ပဝေတိဓမ္မရသဗီတိယမိမိဖြစ်တော်မူသောရှင်တော်မြတ်ပြသည်လည်းပဲနိဝခံအမြဲမပြတ် ရင်တော်မြွေစိကတော်မူအပ္ပဝေဤတတမထိုကဲ့သို့သောအကြောင်းတရားအကြောင်းဣဒံဟိတံဇေတဝနံဤဇေတောကြောင့်တိုက်တော်သည်မမဗျာတိပိတော်အနာရပိကြောင့်ဒေကာဤတဏ္ဍာ၌ပိတိသင်္ဇာနနနှစ်သက်မြတ်လို့ခြင်းပိတိတရားကိုလွန်စွာဖြစ်ပေါ်စေတတ်ပါဝေဤနတ်စွာဗျာသူကဒီလိုလျှောက်ထားလိုက်တပတ်ကိုပြန်ကြည့်စမ်းပါနော် စေတံကြောင့်တိုက်တော်ကိုလမ်းမြောက်ပြီးကြည့်လိုက်မယ်ဆိုရင်စေတံမေတ္တာရဲ့ကိုယ်ရင်အတွင်ရှင်မင်းပဲကဆိုပြီးစာကတော့ဒီလိုပြောပါတယ်ကုက္ကလခေအေကနဲ့တွေ့နေတော့ဘုန်းကြီးတို့တော့မတက်တော့မတက်တတ်ပါဘူးเนาะဒါအေကအစဉ်သုံးဆယ်ပေါင်းကျင်တက်တော့ဘုကောင်ဖိုးလိုက်မယ်ထင်ပါတယ်အဲ့ဒီဥယျာဉ်ကြီးတစ်ခုအတွင်မှာဓမ္မယုံနေလဲကျတော့များများရှိပါတယ်ဒီဟန်သံဃာတွေတရင်သုံးဆံဖို့ရန
ရှင်းလိုက်တော့ဒီယဟန်သံဃာအပေါင်းကဒီဇေယျကြောင့်တဲ့အတွက်အတွင်းမှာဒီရှိနေတဲ့ကြောင်းတွေမှာတရင်တော်ကြီးတောင်းကြီးမြို့သူမြို့သားနေတဲ့ကောဇေယျကြောင့်တဲ့ကကြီးတို့ထောက်ပံ့နေတဲ့ပိသိလေးပါတွေကိုအသုံးပြုခါတရားဘာဝနာတွေကိုတကယ်လက်တွေ့ကျင့်ကြံကြောက်ကိုပေါင်းများအထောက်တော်မူကြသဖြင့်သောတပတိမညံဖုန်ညံသံဃာလည်းကောမြေမညံဖုန်ညံလည်းကောမြေမညံဖုန်ညံအရဒမညံဖုန်ညံဆိုတဲ့အရိယာ မညံဖုန်ညံလေးကိုအစစ်တရားပြီးအရိယာတော်ကောအဖြစ်တော်ရောက်ရှိသွားတဲ့ယဟန်သံဃာတော်ဒီကလည်းမြင်မဲ့တဲ့နိုင်အောင်ပြပြပါတယ်နော်နောက်တစ်ချက်ဒီဇေယျတော်ကြောင့်တဲ့တော်ကြီးကိုလက်ကြီးမယ်ဆိုရင်ရှင်ရခင်ယဉ်ကျေးမှုအရ30နဲ့အမှန်တရားပြောမယ်ဆိုရင်ပေါ့နော်ကောဒရတိုင်တိုင်းလုံးဟာလူကြီးသမုံ80ခန့်ရှိမယ်လို့ခန့်မှန်းကြပါတယ် ဒီကောဒရတဲ့ကြိုင်းလုံးမှာလူကြီးသံမုံ80ခန့်ရှိတယ်လို့အဆိုရှိတယ်။ဒီအရိယာတော်ကောင်းဒီကဘေပုံဘေပန်ဗလိလအဖြစ်အရိယာအဖြစ်တော့ရောက်ရှိသွားကြတယ်လို့လက်မှတ်ကြည့်လိုက်တော့နန္ဒမုတ်တော်အလင်းတော်မရောက်ခင်ခတ်စောစောထပ်ပြီးတော့ယဟန်သံဃာရဲ့အတွက်ဆုံးကုန်ဝိယဝိဇ္ဇလောင်လှူဖို့ဆိုပြီးတော့ပြင်ကျချင်းကြတယ်နော်။ဒါကြောင့်သူတို့ကံဒီကဘေပုံဘေပန်ဗလိလအဖြစ်ရှင်တော်ကဲ့လေ ဘာကြောင့်သူတို့ကံဒီကဘေပုံဘေပန်ဗလိလအဖြစ်ရှင်တော်ကဲ့လေပြန်ကြည့်လိုက်တော့ခွန်ကြီးတို့ဇက်တော်တွေမှာယောဂရဇက်တော်မှာဆိုရင်လေယောဂရမင်းသားဥဆောင်ပြီးတော့ခွန်မြီတော်သောမင်းတွေနေတဲ့ကွာတိုင်းသူပြီးသားတွေအလုံးတွတ်ထွက်ကြတယ်။ဟာဒီပါလဇက်တော်ကိုပြန်ကြည့်လိုက်ရင်လေဟာဒီပါလသရောတာဥဆောင်ပြီးတော့ခွန်မြီတော်သောမင်းတွေနေတဲ့ကွာတိုင်းသူပြီးသားတွေအလုံးတွတ်ထွက်ကြတယ်။အဲဒီလိုတွတ
Sudra Gong Nika.
Itinamisatosandinakutinatanenawa. Tilangsa tamawasa tamangamanda tamahadiwahu kasada tilamekisiyatungba tilakao. Kamawisasa tamosa tilansivita mudama. Kamisa ariyamasirna tilakao. Wisasa tamadiji tamatengka bahu kasada pinyamekisiyatungba tilakao. Tamosa tamawayama tamadadi tamatamadihu kasada tamadimekisiyatungba tilakao. Dilensa tama wasa tama gamanda tama aziwa hukaswata dila megidya tumba dilaga. Eda tamen dile to dilaga kredita tatiwe neto kukoyi. Otamam yamyana swata ziwetensa adamuye po ziwita dilaga adisi. Ede na imagesya bhajya zendiya shau misa tatwa do di toksan di gilita do bhajya jaya koyi. Kudena wa Amyo anway imimya jenji huta ajangyo laga. Tanina wa jenji uksa yi bomya jwewa chanda jenji huta ajangyo laga. Nato zanji misa tatwa jote nato zanji kili tatwa ma sinje jaya dika maho bago. Miyasa yaku duka. Tuye adwe ijom lini sali teo tarawa, no? Ariya me sirina. Lima sirina gado. Ariya Pozure Ajubu Daya Beta Duga Ariya Maya Nama Ariya Poga Kabi Pitare Adwati Ariya Maya Po Chok Kilitari Sinje Surakutu Nalani Pajo Nalandre Luk Mayendo Dugo Renga Ariya Maya Po Nyango Yashi Jambi De Drogong Nam Shite Ariya Maya Po Nyampe Dodwe Dini Adde Maha Adde Ngadada Nyinja Nipan Diyaro Mya Jigu Lantwe Pok Dini ဖြစ်ပါတယ်เนาะဒီမြင်ကြီးဖြစ်တဲ့အတွက်ဒီအရိယာမဲ့စေတနာရဲ့ဆွေရင်ကိုဒုက္ခနားလည်နေတော့အရိယာမဲ့ကိုလည်းချီးကျူးတယ်ဒါကလဘုဒ္ဓအရိယာမဲ့ဒီလဘုဒ္ဓအရိယာမဲ့ရရှိအတွက်ဒုဘာရင်ကျင့်တယ်ဆိုတဲ့အပိုင်းမှာနာမဝိဇ္ဇာเนาะနာမတိတိနာမသင်္ကပ္ပခေါ်တဲ့ပညာမဲ့ကင်တရားနှစ်ပါးနာမဝယမနာမတိနာမသမารီလို့ခေါ်ဆိုအပ်တဲ့နာမတိမဲ့ကင်ကသုံးပါး သမဝဇ္ဇသမဂမ္မန္တသမအာဇိဝလို့ခေါ်ဆိုအပ်တဲ့သီလမဂ္ဂင်ကသုံးပါးပေါင်းလိုက်တော့မဂ္ဂင်7ပါးဒီမဂ္ဂင်7ပါးကျင့်တဲ့တရားတွေကိုသူကိုယ်တိုင်လည်းလက်တွေ့ကျင့်ခဲ့ဘူးလေလက်တွေ့ကျင့်ခဲ့တဲ့အပြင်ဒီမာမတိတိသမဝဇ္ဇသမဂမ္မန္တသမအာဇိဝသမဝယမသမတိတိသမသမာတိခေါ်တဲ့မဂ္ဂင်7ပါးကျင့်တဲ့တရားတွေကိုလက်တွေ့ကျင့်ပြီးသီလမယက်တည်နေတဲ့ပုဂ္ဂိုလ်ရဲ့အသက်မွ
ဒီမဂ္ဂင်ရှင်ပါကျင့်တဲ့တရားကြောင့်မဇ္ဇတတဝါတို့ဒီသုံးဇာတိကိလေသာတို့မှာစင်ကြယ်သွားတယ်ဆိုတာလည်းသူကနားလည်တယ်ဘယ်လိုကြောင့်နားလည်တယ်ဒီပိုင်းကြီးကိုဘုန်းကြီးနည်းနည်းပြိစိတ်တိုက်ပြီးဒီညပြောဖို့ညီဝဲထားပါတယ်နော်မှန်ပါဗျာခန္ဓာကယရဏသုတ္တမှာဘုန်းကြီးဉာဏ်ရှိခဲ့တဲ့အတိုင်းပဲ ဘိက္ခာသုံးပုံမှာလာရှိနေတဲ့တရားတော်တွေကိုအစီညှစ်ပြီးယူထုတ်လိုက်မယ်ဆိုရင်ဘောရိပက္ခိယတရားသုံးသက်ခုနှစ်ပါးမှာလာဥတိုက်ကြပါတယ်ဘောရိပက္ခိယတရားသုံးသက်ခုနှစ်ပါးကိုအစီညှစ်ပြီးတော့ထပ်ပြီးထုတ်ယူလိုက်မယ်ဆိုလို့ရှိရင်တော့မဂ္ဂင်ရှင်းပါးပဲကျန်တယ်ဒီမဂ္ဂင်ရှင်းပါးကျင့်တဲ့တရားတွေကိုအစီညှစ်ပြီးထပ်ထုတ်ယူလိုက်မယ်ဆိုလို့ရှိရင်တော့မိလမဲ့ခင်သမာဓိမဲ့
ဒီလက်ကျင့်ခြင်းပိုင်းသမာဓိကျင့်ခြင်းပိုင်းပညာကျင့်ခြင်းပိုင်းဆိုပြီးဒီအပိုင်း၃ပိုင်းပဲရှိတယ်အဲ့ဒီအပိုင်း၃ပိုင်းကိုဘုရားရှင်ဒီဘာဥဒိကျင့်တဲ့ဟောထားလို့ပြီးတော့ပရမဟိတရာယနော်လူနာပြမသတ္တဝါတို့ရဲ့နိဗ္ဗာန်တရားဒီဘုဒ္ဓအမြတ်ဆုံးအကျိုးစီးပွားချမ်းသာဒုက္ခကိုရရှိပါစေခြင်းအကျိုးကညီဝဲတောင့်တပြီးဘုရားကဟောတာဟောလိုက်တော့ဒီမဂ္ဂင်၈ပါးကိုရှင်းကြအောင
ဘဂဝတ္တမတိတိခေါ်တယ်မင်္ဂန်တဲ့အယူဝါဒလို့လည်းဘာသာပြန်တယ်မင်္ဂန်တဲ့အတိအမြင်ကြီးလို့လည်းဘာသာပြန်တယ်နော်ကဲဘဂဝတ္တမတိတိခေါ်တယ်လို့မေ့ရတော့ဒီတမတိတိဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးနာမည်ကျော်ဖြစ်တဲ့မဟာသတိပ္ပဏ္ဍသုတ်တံမှာဖြန့်ရှင်ကိုရောတိုင်ကအတိပဲရှင်နေသာပြီးဖြစ်ပါတယ်နော်ဘယ်လိုရှင်းထားလဲကတမဇာဘိကဝေတမတိတိ ยังก็ไม่เคยดุขิญญานะดุขะนิโรธะกามินียปฏิปทาญาณะอะยาโหสติไม่เคยตัมมาทิฏฐิชิตัยนะโหภาโกตัมมาทิฏฐิขอตะเลดุขิญญานะดุขะทิสสาไนติณีเนี่ยญานติตัมมาทิฏฐิตมุติญาณะตมุติยะทิสสาไนติณีเนี่ยญานติตัมมาทิฏฐิ นิโรธิญาณะนิโรธทัสสะเนี่ยติณีเนี่ยญาณติตัมมาทิฏฐิทุกขนิโรธกามินียปฏิปทาญาณะทุกขชุญญนิโรธนิพพานโสยอกันจิตเซนโลขอสุอัตเตมรรคทิสสาไนติณีเนี่ยญาณติตัมมาทิฏฐิดิโรธตัมมาทิฏฐิมันไม่รู้แหละเลยไม่รู้ครับโอเคบาลัยทุกขทิสสาดิไบงะนี้เนี่ยยัตนาဖြစ်တဲ့အချက်တွေเนาะ ဘာဂဝတ္တုကသစ္စာခေါ်တယ်တဲ့ဒီကကြီးတွေဒီနေရာမှာလဲအာဟုတက်ပြီးတော့ရွတ်နေလိမ့်မယ်ထင်ပါတယ်နော်ဓမ္မစကြာတရားတန်ခိတ္တနာပိစုံပါရဏေခန္ဓာဒုက္ခတဲ့လူရင်တို့ရှင်ပြောမယ်ဆိုရင်တော့ဥပါဒဏ်ရဲ့ခန္ဓာ၅ပါးဒီဘာသစ္စာလဲဒုက္ခသစ္စာပါဥပါဒဏ်ရဲ့ခန္ဓာ၅ပါးဆိုတော့ဘာလဲဒီနာမည်ကျော်ဖြစ်တဲ့မဟာသတိပ္ပဏ္ဏဒုက္ခမှာပဲဖြန့်ရှင်းကဆင်းထားတယ်
Parane Kanda, Winyadu Parane Kanda, so we Umarane Kanda Panabale. Pagoruku Parane Kanda Kodale. Any Bane Padel, Kanda Waga, Mayo Palino, Kanda, no damn of the Asi, Kororanga, Depression in Tana. Yang is in Ruba, Nida, Nagata, Pisopana, Isatawa, Baitawa, Parani Kama, Tukumawa. Inama Benita, when you do it, and you give us a dog, but Ania, Yahoo said it, Rupu, but an echo. Yang is in Ruba, Dida Nagata, Pisopana, a day Naga Pisopana, the Yuga alone. Isatawa, Baitawa, Isata Yuga alone, Baita Yuga alone. Only Kama Tukumawa. You in general, the Olarika Yop alone, they may do Yanit at Tukuma Yop alone. Inama Benitawa, Yogan at Yop alone, Momjat at Yop alone. Duriwa Nadigawa, we at Yop alone, Ninir at Yop alone, Pomendo, the Senate Tamu. And it is a Tamu not a chair of the Ninir at Yubia as a body, Tato, and not the other way. I am Yuya Nozer, who named me every my decimal swing. Uba Dania, the Nadigalay. Naya a Julian Swella, Swella soaking Kagame, Swain. Any descent of Yoda a chair of it in it. Yodia Azu Bongo, Rubu Badane Kanda Kore, so we kill Shinta. No? Not a good ladder, descent of Yoda a chair of it in it with an idea Azu Bongo, with a new Badane Kanda. Descent of Yoda a chair of it in it. Ninya Malamu, Ninya Dia Azubongo, Ninu Parane Kanda. The Zed Miona Jia in it, Saturday, the Kara Dia Azubongo, the Karu Parane Kanda. The Zed Miona Jia in it, and this is Winnie Azubongo, Winyanu Parane Kanda, so be a digging cotton. Collider, he calls on Jacob Bianchi Lane. Don't got this as in Ma. A day Kanangavale Mabaula, Visoka Kanangavale, Naga Kanangavale, Isada Kanangavale, Pare, Veda Kanangavale, Pare, Olariga Gore, Uitan and Kanangava, Tukuma Gore, Dumedunan and Kanangavale, Pare, Ina Gore, Yudan and Kanangava, Brida Gore, Momian and Kanangavale, Pare, Dura Gore, Wigore, Kanangava, Nadiga Gore, Ligani and Kanangavale, Pani. Any, the said the Mildo Achia Afi, Dinide. Ni kanangava di disa dilara niya padisale. Adi yoga disa gwati nire nyandi mamma deji. Megan shiva jizin yago nipa yogyon jizin amshi lakan nengere soye. Mamma deji zure engayane nabati disa on josa po mulaula. No? Can come not a tabio.
ယုတ်ပြရတယ်ဘုရားရှင်ခေါ်ထားတဲ့ဒေသနာတော်မှာဆိုတာရှိတယ်ယုတ်ပြအဲ့ဒီယုတ်ပြကဘယ်လိုဖြစ်နေလဲဆိုတော့ဘုန်းကြီးတို့ကလတ်ခေါ်တဲ့မောင်နှင်းနေနေဖြစ်တယ်ဒီယုတ်ကလတ်တစ်ခုတစ်ခုရဲ့ပရမဏုမျိုးကန်ရှိတယ်လို့ဆိုတာပရမဏုမျိုးဆိုတာကဒီနေ့သိဗ္ဗံမှာပြောနေတဲ့အနုမျိုးတက်အစာပေါင်းများစွာသိပါတယ်အဲ့ဒီကလတ်တစ်ခုတစ်ခုမှာပရမဏုမျိုးကန်ရှိနေတော့အဲ့
ဒီယုတ်ပြားကိုလည်းသိရမယ်အနန္တယုတ်ပြားလည်းသိရမယ်ပြစ္ဆုတ်ပန်ယုတ်ပြားလည်းသိရမယ်ပြစ္ဆုတ်ပန်ယုတ်ပြားလည်းသိရမယ်အစ္စတယုတ်ပြားလည်းသိရမယ်ပိဋကယုတ်ပြားလည်းသိရမယ်ဟောလာရိကသုက္ကမကြီးနာပဏိတဒုရသနိကခေါ်တဲ့တစ္ဆေမြေသောအချက်ဖြင့်ဒီကြီးတဲ့ယုတ်ပြားအလုံးကိုသိရမယ်မသိခင်ရင်ကတိဗ္ဗံရမလားလို့ထာကမြင့်စင်ရှိလားနော်အဲ့ဒီအပိုင်းကိုဘုန်းကြီးပြီးတော့မှထပ်
အသံကိုသိတဲ့သောတာဝိဉ္စိတ်ကတခုအသံနဲ့အသိစိတ်လက်ကိုဆက်သွယ်ပေးနေတဲ့ဖတ်တာကတခုဒီအသံလေးရဲ့အာယုံကိုခံစားနေတဲ့ဝေဒနာကတခုအသံကိုဘာတွေဘုံကြီးဟောနေတယ်ဆိုတာလိုက်ပြီးမှတ်သားနေတဲ့သင်္ညာလေးကတခုဒီအသံအာယုံကိုစိတ်ကြက်ရောက်နေတဲ့တခုဒီဘောကိုကြက်ရောက်နေတဲ့ဒီကကတာစိတ်ကတခု
အသာအယုံပဲ့တော့မိမိရဲ့စိတ်အစဉ်တွေကိုဥလည်းပြီးတုံးဖို့ပေးနေတဲ့မနသင်္ကာရစေတသိက်ကတခုဇီဝိတခေါ်တဲ့နော်သစ္စာတက်ကလေးနံသစ္စာတက်ကလေးလည်းတခုပေါင်းလိုက်တော့စေတသိက်ကခုနှလုံးနဲ့အသိစိတ်တစ်လုံးပေါင်းလိုက်တော့ရှင်းလုံးတာအနည်းဆုံးပေါင်းမှဖြစ်အကယ်၍များကုလို့တရားနာနေတဲ့အချိန်ခါမှာပေါ့လေတရားကိုအယုံယူပြီးတော့ နေတဲ့ဝမ်းမြောက်တဲ့ကုသိုလ်စောတွေများဖြစ်ခဲ့အဲဒီစောစိတ်ကနေတကွတကွတည်းမှာစိတ်ဖြစ်နေ34လုံးတော့အဖြစ်ရှိတယ်။အဲဒီ34လုံးဟာဘာတွေလဲလို့သိချင်တော့လက်တွေ့ကျင့်မှာလက်တွေ့ကျင့်တော့သိနေမှာ